ဥအောင်ကြည်ကြံကြိုးကိုပွားများအထောက်နိုင်ကြပါစေလို့ရှိဥစွာတိုက်တွန်းလိုက်ပါတယ်ကေမဏိကတိုက်အောင်ဆရာတော်သူတော်ကောင်းတို့ဆူလာသောတပန်မပြည့်စုံသေးတဲ့ဆူလာသောတပန်ညာလေးကျေးဇူးမပြုသွားလားပြုသွားပြီလားမနေ့ကဥစဉ်ကမနေ့အထိဆို2ချိန်ပေါ့ဗျာသူက2ချိန်ဆိုတော့နော်အကြောင်းတရားနဲ့ပတ်သက်ပြီးတော့မှလက်ကုံနိုင်ပြီးတော့မှကျေးဇူးမပြုခဲ့ဘူးလားကျေးဇူးပြုခဲ့လားအဲ့ဆိုတော့ဆူလာသောတပန်အကျံစားလေးကိုမေးလို့မရဘူးလားရပြီလားရပြီလားအတန်ကဘာဖြစ်လို့တဝဲပြောင်းနေတာလဲဟမ်ဖြီးတဲ့သူကတော့မပြောက်ဘူးပေါ့မဖြီးတဲ့သူကပြောက်လားမပြောက်လားဒီမန်းတော်ပါလားကဲအလုံးခန္ဓာဖြစ်စဉ်ဆိုတဲ့သဝိုင်းဒေသနာတော်ကြီးအာယုံပြုပေးကြပါဦးအဝိဇ္ဇာဆိုတာဘာမသိတဲ့တရားပါလေ အဲ့ဒီသစ္စာမသိတဲ့အဝိဇ္ဇာရှိရင်ဘာတွေအထုံးမှာပါလေ ပြုမြင်မှုသင်္ခါရအထုတ်တယ်ပြုမြင်မှုသင်္ခါရကလည်းဘာကြောင့်အထုတ်ရပါလေ ဟုတ်တယ်သစ္စာမသိတဲ့အဝိဇ္ဇာရှိရင်ပြုမြင်မှုသင်္ခါရအထုတ်တယ်ကြောင်းကျိုးဆက်ပါအဝိဇ္ဇာပစ္စယဟုတ်ပြီသင်္ခါရအားထုတ်ရင်ဘာတွေအကျိုးပေးမှာပါလဲခန္ဓာ၅ပါးယုံဉာဏ်တရားအကျိုးပေးတယ်ဟုတ်ပြီခန္ဓာ၅ပါးယုံဉာဏ်တရားကြီးဘယ်တွေကြောင့်အကျိုးပေးရတာပါလဲပြုပြင်မှုသင်္ခါရအားထုတ်လို့ပြုပြင်မှုသင်္ခါရကလည်းဘာကြောင့်အားထုတ်ပါလဲဟုတ်တယ်သစ္စာမသိတဲ့အဝိဇ္ဇာဆိုတာကဟောဒီခန္ဓာ၅ပါးယုံဉာဏ်တရားကြီးကဘာသစ္စာမတိခဲ့တာကဟုတ်ပြီခန္ဓာဟာဒုက္ခသစ္စာပါပဲလို့သစ္စာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြမှုသင်္ခါရအာထုတ်တယ်ပြုပြမှုသင်္ခါရအာထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနံတရားအကျိုးပေးတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးမိဂုံးလေးတွေဖြည့်ကြည့်ရအောင်ခန္ဓာ၅ပါးယုံနံတရားကြီးဒီတရားပြမာတွေဖန်ဆင်းလို့ပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားဝိဇ္ဇာသင်္ခါရဖြစ်စေပါဗျာဟုတ်ပြီခန္ဓာ၅ပါးယုံနံတရားကြီးဒီတကောရှင်နေဖြန်စင်းလို့ပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားဝိဇ္ဇာသင်္ခါရဖြစ်စေပါဗျာဟုတ်ပြီခန္ဓာ၅ပါးယုံနံတရားကြီးဒီအလိုလိုပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားဝိဇ္ဇာသင်္ခါရဖြစ်စေပါဗျာခန္ဓာ၅ပါးယုံနံတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်တွေကဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တည်းအကြောင်းမှန်ပါလေ။ဘာဖြစ်ခန္ဓာဖြစ်ကြောင်းအမှန်မသိသွားဘူးလား။ခန္ဓာဖြစ်ကြောင်းအမှန်သိတော့ဘာဆင်ရမှာပါလေ။ဒီစီးကိစ္စအစင်းသည်တန်တရားအစင်းသည်မိဂုံးလေးတွေဆက်ပြီးတော့ဖြည့်ကြည့်ရအောင်။အဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ငါတွေသူတွေလားခန္ဓာ၅ပါးလား။ဒီဝိဇ္ဇာသင်္ခါရကဖြစ်စေတာဒီယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားဟုတ်ပြီဝိဇ္ဇာသင်္ခါရကဖြစ်စေတာဒီပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားဟုတ်ပြီဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ဟောဒီခန္ဓာ၅ပါးယုံဉာဏ်တရားထဲမှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမပါပါရဲ့လားခန္ဓာဖြစ်ကြိုးထဲမှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမမပါတာသဘောကြတော့ဗာဒိဋ္ဌိပြုံခန္ဓာဖြစ်ကြောင်းဉာဏ်ရှင်းတော့ပါစေ။အပြင်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနားလည်လိုက်ရတာဒီဘာပြုတ်၍ပါစင်နေပါလေ။တက္ကရာဒိဋ္ဌိလည်းပြုတ်တယ်ဝိစီကိစ္စလည်းစင်တယ်မပြည့်စုံမင်းမပြည့်စုံညာတော့လေသူတော်ကောင်းတို့လိုတဲ့အာကိုရာမဖြစ်ဘူးလားဖြစ်လား။ဘာကြောင့်ဖြစ်တယ်လဲဆိုတော့ဟောဒီသုဒ္ဓသောတာပန်ဉာဏ်ထဲမှာသူတော်ကောင်းတို့တွေကိုနော်ခန္ဓာဖြစ်ကြောင်းကိုပိုင်းခြားသိတဲ့ပစ္စယပရိက္ခဟဉာဏ်မပါသွားလားပါသွားပြီလားအဲ့ဒီပစ္စယပရိက္ခဟဉာဏ်တော့မှာကံကံရုပ်ကိုယုံကြည်ခြင်းဆိုတဲ့ကာမတက္ကတာပါဠိဉာဏ်မပါဘူးလားဒါဖြင့်ဘယ်နှဉာဏ်ပါနေပြီတဲ့တော့အဲ့ဒီဉာဏ်ကဘယ်သူတွေပါလဲတက္ကတာသမာဓိဉာဏ်ဟုတ်ပြီပစ္စယပရိက္ခဟဉာဏ်ရတော့တော့တန်တရားမစင်ဘူးလားစင်လားတန်တရားစင်တော့ဝိစီကိစ္စလာ။အော်ကမ္မတက္ကတာတမာတိဋ္ဌိဉာဏ်ရတော့ခါကြတော့နော်ကံကံအကျိုးကိုမယုံကြည်ဘူးလားယုံကြည်လား။ကံအ
干如果用几笔出发了，将我北京说的阿格里亚内提过来拍比他们撇铺啦，将我北京说的那几个内提过拍比他们撇铺啦，将就那么多我北京说的阿格里亚内提过拍比他们撇铺啦。他说以阿格里亚内提那几个内提阿耶丢个内提说的，那你的没啥内提都没有过，干嘛的干啥的嘛的，人家拍下背啦，拍下背啦，他比。你打没啥的听懂吧，我别人啊陪下陪来打吧嘞。我比微信你给啥子的但是要我别人啊陪下陪来打吧嘞。好点哦。你也没办法办法了办法了。办法了。给高明今天叫了我今天的好那么你把不理解的你别人多嘛都。你出来多少年的嘛你也安全没包了吧。比如比斯亚弗里格哈尼亚干嘛的嘎达的马里尼亚那马鲁巴弗里斯亚尼亚维巴的纳尼亚美尼亚哪没有包了尼亚哪尼亚我们没有点表面哦过去的那个无形的盖昂里好比啦那么爱情够吗好啦尼亚不能尼亚吧如果不读来说比斯亚弗里格哈尼亚干嘛的嘎达的马里尼亚那马鲁巴弗里西达尼亚维巴的纳尼亚美尼亚曼米比拉哎呀说干嘛的嘎达的马里尼亚多美好比拉你们的尼亚吧哎呀你们的尼亚不对吧干嘛的嘎达的马里尼亚比西亚弗里格哈尼亚那马鲁巴今天要听新家啦好比呢好干嘛的嘎达的马里提尼亚呢干嘛的嘎达的马里提尼亚好比呢好那个嘎子呢好比斯亚布雷格哈尼亚那马鲁巴布雷西达尼亚维巴的纳尼亚没尼亚的看那阿西阿曼地的尼亚我们骗谁啦骗谁啦我想不阿曼地的是吧比斯亚布罗米格尼亚我们出来啦出来啦他说以呢看那批将我搬家地的是吧那马鲁地尼亚里尼亚的你干嘛的嘎达的马里提尼亚的不知道吧的牛仔牛仔是谁我们骗谁啦骗谁啦好不好好不好那骗谁啦骗谁啦给他说一句我的无人的人你就没来没说耶那不知道吧的牛仔牛仔是谁骗不对干嘛的嘎达的马里提尼亚的没骗谁要啦这是你罗米嘎尼亚的没骗谁要啦这种压力喏，你就买来着，你还不能你没见得着，不能你没见得着，哎，那你还不独立吧嘞？我觉得变表好啦，把你嘛嘞，这啥？努罗米嘎尼亚，把你嘛嘞？好的我记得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 在大家面的个地把就都没有发的走后面呢就不能没有压的就都没有发的超低压在大家面的个地哎你看这他的呀没要的切他没多了他们培养什么龙种哪家的啊阿土的啊他的呀没要了压了给当年呀嘛离过你看哪里爸妈没要过你的啊咱们培养现在对你都往路追过哦大家又会大的那没什么嘛啊今天后来讲的如果我们切切那多大吧也还那么骗人了骗人了哎
လိုသောတာပန်ယဟန္တာဖြစ်ဖို့လဲထောက်တရားမရဘူးလားဟောတက်တာရာကောင်မရဘူးလားအနေလဲတက်မယ်လीအနေတက်တာဘလို့အနေတက်လဲဟိုလဲဟိုတက်သွားမယ်ဟုတ်တယ်နော်ဘလို့လဲတော့ဟိုလဲဟိုတက်သွားမယ်ပြီးရင်မနေ့ကလို့နာပွဲ9ပွဲရောလွဲစရာလို့ပါအောင်မလားဟုတ်တယ်နော်အနေမတက်ဘူးလားတက်လားပြီးရင်အသေးရောမတက်ဘူးလားတက်သွားတယ်ဒီကနေ့ဟောမတက်တာဘူးလားတက်တာလားတက်တာသွားပြီမတက်တာဘူးလားတက်တာလားတက်တာပြီတာနဲ့ဒီပိုင်းဟောကြည်စံသေရေဒုက္ခတိရောက်လားသုခတိရောက်လားဒါဆိုမြဲတဲ့ဂတိမဖြစ်ဘူးလားဖြစ်လားဒါလို့ထောက်တရာတက်တာရာမြဲတဲ့ဂတိဆိုရင်အကျိုးတွေရတာဒီဉာဏ်ပဏ္ဏဉာဏ်နဲ့ပြည့်စုံလို့ပါလေပြည့်စုံတဲ့ဉာဏ်ဉာဏ်ကဘယ်သူတွေပါလေဒီညာဒီညာညာဒီသုလာသောတာပန်ညာနဲ့မှာမပြည့်စုံလားပြည့်စုံလားဒီလိုကြော်ရိုးရှိတယ်เนาะဟုတ်ပြီလားသဘောပေါက်ကြလားဟိုပြောတယ်ဒီနေ့ကလေတိတ်ပြီးတော့မှပြည့်လို့မရအောင်ဟုတ်လားပြိဿသမုပ္ပါအင်္ဂါ၅ပါးကိုဦးဇင်းတို့တွေခန္ဓာဖွဲ့ရမှာကိုမနေ့ကတိုက်ဟုတ်ဆရာတော်သူတော်ကောင်းတို့လိုတဏှာချေလေတာနဲ့ပတ်သက်ပြီးတော့မှခြေစုပ်ပြုတ်သွားပြီလားတဏှာချေလေတာလေခြေစုပ်ပြုတ်သွားလားအတိတ်အကြောင်းဘယ်နှပါလဲတော့အတိတ်ကြောင်းချင်းရမနာပါတယ်နော်ဒီ၅ပါးလုံးမပါလားပါပါလားအဲ့ဒီ၅ပါးလုံးမှာတူရပေါင်းလိုက်တဲ့ခါကျတော့ဟောသင်္ခါရနဲ့ကံမဘဝကသဘောချင်းအားလုံးတူရလို့မပေါင်းလိုက်လားပေါင်းလိုက်လားသင်္ခါရတလုံးမရအောင်လားဟောနောက်တစ်ခါအဝိဇ္ဇာဆိုရင်ဘာဝတ်ပါလေတဏှာဆိုရင်ဘာဝတ်ပါလေဥပါဒံဆိုရင်ဘာဝတ်ပါလေဘုသုံးပါးအနေနဲ့ကောမပေါင်းဘူးလားပေါင်းရလားအဝိဇ္ဇာတဏှာဥပါဒံလေမပေါင်းရလားပေါင်းရလားဟောသင်္ခါရနဲ့ကမ္မဘဝသည်ဟောသင်္ခါရနဲ့ကမ္မဘဝပါဝတ်တယ်တော့ဟောကမ္မဘဝနေနဲ့လည်းမပေါင်းရလားပေါင်းရလားပေါင်းနေတယ်အဲ့လိုပေါင်းလိုက်တဲ့ခါကျတော့အင်္ဂါ12ပါးမှာဟောအဝိဇ္ဇာကောင်းဆောင်မှုသင်္ခါရကောင်းဆောင်မှုလေအတိတ်ကြောင်းအတိတ်ကြောင်းတရားဖြစ်မပြခဲ့ဘူးလားပြခဲ့လားပြခဲ့တယ်နော်မနေ့ကဟောဒီတဏှာချေလေတာနဲ့ပတ်သက်လို့သူတော်ကောင်းတို့လိုချင်မှုကြောင့်လည်းဥနာတိဒုက္ခတွေမတွေ့ကြုံရလားတွေ့ကြုံရလားခင်မင်မှုကြောင့်လည်းအပယ်လေးပါးခန္ဓာမရောက်လားရလားရရတယ်နော်အဲ့တန်းကျေးဇူးမပြုခဲ့လားကျေးဇူးပြုခဲ့လားကဲခေါင်းဆောင်အနေနဲ့ပြောမယ်ဆိုရင်အဝိဇ္ဇာဆိုရင်နောက်လိုက်ကဘယ်သူနဲ့ဘူးပါပြီးတော့တဏှာဥပါဒံအဝိဇ္ဇာဆိုရင်နောက်လိုက်ကဘယ်သူနဲ့ဘူးပါပြီးတော့ဟုတ်လားမဟုတ်လားကဲသင်္ခါရဆိုရင်နောက်လိုက်ကဘယ်သူပါပြီးတော့ဒီလိုလေးလည်းညံပါဝါရနော်ဒါဆိုရင်အဝိဇ္ဇာနဲ့သင်္ခါရသည်ဝတ်အားဖြင့်ပြောမယ်ဆိုဘယ်ဝတ်နဲ့ဘယ်ဝတ်ပါလဲသဘောပေါက်ကြလားအဲ့တိုင်းကျေးဇူးမပြုခဲ့လားကျေးဇူးပြုခဲ့လားကျေးဇူးပြုခဲ့တယ်ဒါဆိုရင်ဒီနေရာမှာပြောလိုက်တော့မယ်ခေါင်းဆောင်နေတဲ့ဟောအဝိဇ္ဇာသင်္ခါရအင်္ဂါ12ပါးအနေနဲ့ပြောမယ်ဆိုရင်လေတစ္ဆာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရတွေအာမထုတ်ခဲ့ဘူးလားအာထုတ်ခဲ့လားဟုတ်ပြီတစ္ဆာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရတွေအာထုတ်ပြီးပြုပြင်မှုသင်္ခါရအာထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနာတရားအကျိုးမပေးဘူးလားအကျိုးပေးလားဟုတ်တယ်ခန္ဓာ၅ပါးယုံနာတရားအကျိုးပေးတဲ့ဆုံညာတော်လေခန္ဓာတို့မြည်သည်အမိဝေါ်နေမှာပဋိသင်္ဍေဆိုတဲ့ဝိညာဉ်ကမစရောက်လားစရလားခန္ဓာတို့မြည်သည်ဘယ်ကစားပါလဲပဋိသင်္ဍေဝိညာဉ်ဟုတ်လားမဟုတ်လားဒီညမှာဝိညာဉ်ဆိုတာတိမှုကိုဝိညာဉ်တိမှုကိုဘာခေါ်ပါလဲအဲ့ဒီသီမှုဝိညာဉ်ဘယ်သူကြောင့်ရပါလဲသီမှုဝိညာဉ်ဘယ်သူကြောင့်ရပါလဲဟုတ်ပြီပြုပြမှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလဲဟုတ်တယ်သစ္စာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီပဋိသင်္ဍေဝိညာဉ်ဒီဘာသစ္စာမနေ့ကမပြောခဲ့ဘူးလားပြောခဲ့လားကလလရေကြီးခိုက်ကနေပြီးမှမွေးတဲ့အချိန်ထိတစ်ချက်တည်းချမ်းလာတဲ့အကွက်ပါရဲ့လားအဲ့တော့မွေးတဲ့ကလကရေကြီးကနေစပြီးတော့မွေးတဲ့အချိန်ကြီးတစ်ချက်ကလေးချမ်းလာမှာပါလို့ဟောဒီပဋိသင်္ဍေဝိညာဉ်လေးဒီပါသစ္စာမသိခဲ့တာကဟုတ်တယ်ဝိညာဉ်ဟာဒုက္ခသစ္စာပါပဲဆိုသစ္စာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရအထုတ်ခြင်းကြောင့်ပဋိသင်္ဍေဝိညာဉ်ပေါ်တယ်ကြောက်ကြုံးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏအဲ့ဒီဝိညာဉ်ကြောင့်ဉာဏ်ရုံမရဘူးလားဝိညာဉ်ကြောင့်ဘယ်သူရပါလဲဉာဏ်ရုံဘယ်သူကြောင့်ရပါလဲပဋိသင်္ဍေဝိညာဉ်ကြောင့်ဟုတ်ပြီနော်ဒီဉာဏ်ရုံဘယ်သူကြောင့်ရပါလဲဟုတ်ပြီဝိညာဉ်ကြောင့်ဘယ်သူရပါလဲ
နာယုတ်ထဲမှာယုတ်ဘယ်နှပါနံဘယ်နှပါရပါလဲသူတို့ကဘယ်သူတွေလဲဆိုရင်ယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ဟုတ်တယ်နော်ဝေဒနာပညာသင်္ခါရဝိညာဉ်တို့ဒီအာယုံရှိရညွတ်တက်တဲ့သဘောအနေနဲ့နံတစ်ပါးမရဘူးလားယုတ်28ပါးရှိပင်ရှိ냐ဆိုလဲယုတ်မှန်တယ်များမဖောက်ပြန်ဘူးလားဖောက်ပြန်လားဒါဖြင့်ပေါ့ပြတဲ့သဘောကိုဆောင်တဲ့အဖြစ်ရုပ်တစ်ပါးနံလေးပါးမရပါလားရပါဒါဖြင့်ပေါ့ပြတဲ့သဘောရှိလို့မှဘာခေါ်ပါလဲဘာကြောင့်ရုပ်ခေါ်ပါလဲအာယုံရှိရညွတ်တက်လို့မှနံဘာကြောင့်နံခေါ်ပါလဲဘာကြောင့်ရုပ်ခေါ်ပါလဲဟုတ်ပြီဘာကြောင့်နံခေါ်ပါလဲဒါဝဲမတ်လို့လွယ်အောင်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဖရာကြီးကအခိုင်သမားကနာအလုတ်သမားကယုံဟုတ်လားမဟုတ်လားကျေးဇူးတော်ကောင်းတွေကိုဦးဇင်းကမေးလိုက်ပြီးဖြည့်ခြင်းနာကဘယ်သူပါလဲဖြည့်ဟန်ပြုတာကဘယ်သူပါလဲအခုတရားဝနာရှင်ကြလားနာရှင်တို့ကဓမ္မယုံကိုရောက်တာလေဟုတ်လားမဟုတ်လားဒါဆိုရင်တရားနာရှင်နာကဘယ်သူပါလဲတရားနာဟန်ပြုတာကဘယ်သူပါလဲဆိုရင်အခိုင်သမားကအလုတ်သမားကဘာကြောင့်ရုပ်ခေါ်ပါလဲဘလို့ဖောက်ပြန်လာပါလဲဘလို့ဖောက်ပြန်လာပါလဲဘလို့ပင်ကိုယ်သဘောကိုဆွတ်ဆုံသွားတာပါလဲအရှုံးပေးသွားရေလားအလုံးအမောပြေအောင်လို့နော်ဒီနေ့ကဒီနေ့သင်္ကန်းစာတအားမောတယ်ဟုတ်ပြီနော်ပင်ကိုယ်သဘောကိုဆွဆွန်သွားတာကိုဘာခေါ်တဲ့တော့ဖောက်ပြန်တာဟုတ်လားပင်ကိုယ်သဘောဆွဆွန်သွားတာဘာခေါ်တော့ဖောက်ပြန်တာဘလို့ပင်ကိုယ်သဘောကိုဆွဆွန်သွားလဲဆိုရှင်းရုပ်နဲ့မတူတဲ့နောက်ရုပ်တွေစာထိုးတာဟုတ်လားဟုတ်ပြီလားညာရှင်းဖို့အတွက်ပြောတာနော်ဟုတ်လားဘလို့ဖောက်ပြန်တာပါလဲပင်ကိုယ်သဘောကိုဆွဆွန်သွားတာဘလို့ပင်ကိုယ်သဘောကိုဆွဆွန်သွားတာပါလေ30သွားမယ်လေဖောက်ပြန်တယ်ပင်ကိုယ်သဘောကိုဆွန်တယ်ရှေ့ယုံနဲ့မတူတဲ့နောက်ယုံတွေစားထိုးတယ်ဟုတ်လားဒီတိုင်းလေးသွားမှသူတော်ကောင်းတို့ညံရှင်းမှနော်ဟုတ်ပြီလားကဲဒါဆိုမင်းမယ်နော်ဘာကြောင့်ရုပ်ခေါ်ပါလေဘလို့ဖောက်ပြန်တာပါလေဘလို့ပင်ကိုယ်သဘောကိုဆွဆွန်သွားတာပါလေဟုတ်လားမဟုတ်လားကဲအခုတရားနာနေတာမိနစ်20ကျော်ပြီမညောင်းဘူးလားညောင်းတယ်ဆိုတာမညောင်းတဲ့သဘောလေးတွေကိုစွန့်မညောင်းတဲ့ရုပ်လေးတွေကိုစွန့်ပြီးတော့မှညောင်းတဲ့ရုပ်လေးတွေအစာမထုတ်လားအဲဆိုမညောင်းတာနဲ့ညောင်းတာတွေတူလားဒါဖြင့်ရှင်းရုပ်နဲ့မတူတဲ့နောက်ရုပ်တွေအစာထိုးတာဒါကိုဘာခေါ်တဲ့တော့ဖောက်ပြန်တာအဲ့ဒီဖောက်ပြန်တဲ့သဘောရှိတာဘယ်သူပါလဲဟုတ်တယ်နော်အာယုံရှိရညွတ်တက်လို့မို့ပါခေါ်တဲ့တော့ဟုတ်ပြီနော်ဒါဆိုရင်အခိုင်သမားကအလုတ်သမားကအခိုင်သမားကအလုတ်သမားကဒါဆိုတရားနာနေတာဒီယောက်ျားမိန်းမတွေတရားနာနေတာလားနာယုတ်ကလေးတရားနာနေတာလားယောဂီတွေတရားနာနေတာလားနာယုတ်ကလေးတွေတရားနာနေတာလားဟုတ်ပြီနော်ကဲတန်အားတော်တွေတရားနာနေတာလားနာယုတ်ကလေးတရားနာနေတာလားအဲ့ဒီနာယုတ်ထဲမှာယုတ်ဘဏ္ဍပနံဘဏ္ဍပရှိပါလေသူတို့ကဘယ်သူတွေပါလဲဟုတ်ပြီယုတ်ဝိညာဉ်တင်ညာသင်္ခါရဝိညာဉ်ဆိုတဲ့နာယုတ်ဘသူကြောင့်ရပါလေဒီပဋိသန္ဓေဝိညာဉ်လဲဘယ်သူကြောင့်ရပါလဲဟုတ်ပြီပြုမြင့်မှုသင်္ခါရကလည်းဘာကြောင့်အထုပ်ပါလဲဟုတ်တယ်သစ္စာမသိတဲ့အဝိဇ္ဇာဆိုတာကဟောဒီနံယုတ်တိပါသစ္စာဟုတ်တယ်နော်ယုတ်တိလဲမြဲသောအဖြစ်တည်ရသလားမမြဲသောအဖြစ်တည်ရသလားချမ်းသာသောအဖြစ်တည်ရသလားနော်ဆင်းရဲသောသဘောအဖြစ်တည်ရသလားဘလို့အစိုးရသောသဘောအဖြစ်တ
ဒီရတလားအဆုံးမရတော့သဘောအချင်းတည်ရတလားဒါဆိုရင်ရုံမှာလည်းလက္ခဏာကြီးသုံးပါးနဲ့ပြည်စုံမှုဖြစ်ဖြစ်လက္ခဏာမရှိဘူးလားမရှိပါဘူးဗျာနာမလည်းအဲ့လိုဖြစ်ဖြစ်လက္ခဏာမရှိဘူးလားဒါပြင်ဟောဒီနာယုတ်ဒီဖြစ်ပြပြတဲ့လို့မဘာသစ္စာမသိခဲ့တာကဟုတ်တယ်နာယုတ်ဒုက္ခသစ္စာပါပဲလို့သစ္စာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့် ပြုပြမှုသင်္ခါရအာထုတ်တယ်ပြုပြမှုသင်္ခါရအာထုတ်ခြင်းကြောင့်ပဋိသန္ဓေဝိညာဉ်ပေါ်တယ်ပဋိသန္ဓေဝိညာဉ်ကြောင့်ဉာဏ်ရောက်ရတယ်အကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယာသင်္ခါရသင်္ခါရပစ္စယာဝိညာဏဝိညာဏပစ္စယာနာမရူပံအဲ့ဒီဉာဏ်ရောက်မှာဘာတူတွေရှိပါလဲဥပိတလာယရဏဗမာရှိပါလဲ ဉာဏ်ရောက်မှာဘာတူတွေရှိပါလဲဟုတ်ပြီတလာယရဏဆိုတာဒီစအာယရဏစအာယရဏဆိုတာဒီဟုတ်ပြီတန္တရာ၆၈တရား၆ပါးတရေကိုယ်တွေကဘာတူတွေလဲဆိုရင်ဟုတ်ပြီကိတာအနုလောမဟုတ်လားမဟုတ်လား အစင်အတိုင်းပြန်ပြီးတော့နောက်ဆုံးပဋိလောမတွေသွားကြည့်ရအောင်လူတိလေးတွေပါတယ်နော်လူတိလေးတွေပါတယ်အတွက်ညံရအောင်လို့လက်တွဲပြီးတော့မခေါ်သင့်ဘူးလားခေါ်သင့်လားအဲ့ဒါဆိုရင်ပြန်မေးမယ်မျက်စိနားနှာခေါင်လျာကိုစိတ်တို့တွေဒီပါတရားတွေပါလဲတန်တရာခြေတတ်တဲ့တရားခြောက်ပါမျက်စိနားနှာခေါင်လျာကိုစိတ်တို့တွေဒီပါတရားတွေပါလဲ အဲ့ဒီတန်တရာချက်တဲ့တရားချက်ပါကိုစလို့ဘယ်လိုခေါ်မှာပါလဲစက6တန်တရာချက်တဲ့တာကအာယတနာဒါကြောင့်မို့စအာယတနာအဲ့ဒီစအာယတနာကိုစက်ဝိုင်းဝေဒနာတော့မှဘယ်လိုဖော်ပြထားပါလဲမောကုန်ပြီလားမမောရင်နောက်တစ်ချိန်တော့ပြန်သွားကြည့်ရအောင်ဟုတ်ပြီနော်တလာယတနာဆိုတာဒီ စာအာယနာစာအာယနာဆိုတာဒီဟုတ်ပြီတန္တရာခြေတတဲ့တရား၆ပါးတရေကိုယ်တွေကဘယ်လိုတွေပါလဲဟုတ်ပြီနော်ဒါဆိုနောက်ပဋိလောမတွေပါလာရအောင်မျက်စိနားနှာခေါင်နေရာကိုစိတ်တွေဒီပါတရားတွေပါလဲဟုတ်ပြီတန္တရာခြေတတဲ့တရား၆ပါးကိုစာလို့ဘယ်လိုခုံမှာပါလဲ ဝိစာအာယနာကိုစက်ဝိုင်းဒေသနာတော်မှာဘယ်လိုဖော်ပြထားပါလဲဟုတ်ပြီနော်ကဲတလာယေသနာဒီမျက်စိနားနှာခေါင်နေရာကိုစိတ်ကိုဦးဇင်းတို့စာနာမလေးပေးရအောင်ဟုတ်ပြီနော်မျက်စိကိုစက်ခုလို့မဆိုဘူးလားမဆိုပါဘူးမျက်စိကိုနားကိုနားကိုနှာခေါင်းကိုနေရာကိုခြေကိုကိုယ်ကိုစိတ်ကို မနာကြာဆိုရင်စက္ခုသောတာကာနာဇိဝါကာယမနာဆိုတဲ့ဟောဒီတော့မျက်စိနားနှာခေါင်တရားကိုစိတ်တွေဒီတန်တရာမချက်တာလားချက်တာလားတန်တရာချက်တာကိုအာယတနာလို့မဆိုဘူးလားဟုတ်ပြီမျက်စိကမျက်စိကစက္ခုတန်တရာချက်တာကအာယတနာမျက်စိဒီတန်တရာမချက်တတ်ဘူးလားချက်တော့လို့မဟုတ်စက္ခုနဲ့အာယတနာပေါင်းလိုက်ပြီးစက္ခာယတနာဘယ်လိုထွက်မလဲတော့ ကဲနားဘယ်လိုခေါ်တဲ့တော့တန်တရာချက်တတ်တာကနားဒီလည်းတန်တရာမချက်တတ်ဘူးလားချက်တတ်လို့မဟုတ်တော့တောတာနဲ့အာယတနာပေါင်းလိုက်တော့တောတာယရဏနှာခေါင်းကိုတန်တရာချက်တတ်တာကနှာခေါင်းဒီလည်းတန်တရာမချက်တတ်ဘူးလားချက်တတ်လို့မဟုတ်ဃာနာနဲ့အာယတနာပေါင်းလိုက်ပြီးဃာနာယရဏ တန်လျာချက်တတ်တာကရှာဒီလည်းတန်လျာမချက်တတ်ဘူးလားချက်တတ်လို့မဟုတ်ဇီဝာနဲ့အာယနာပေါင်းလိုက်တော့ကိုကိုတန်လျာချက်တတ်တာကကိုဒီလည်းတန်လျာမချက်တတ်ဘူးလားချက်တတ်လို့မဟုတ်ကာယနဲ့အာယနာပေါင်းလိုက်တော့စိတ်ဒီလည်းတန်လျာမချက်တတ်ဘူးလားစိတ်ကို တန်လျာချက်တတ်တာကဒါကြောင့်မို့စိတ်ဒီလည်းတန်လျာချက်တတ်လို့မနနဲ့အာယနာပေါင်းလိုက်တော့အာယနာဘယ်နှပါးရသွားပြီလဲတော့သူတို့ကဘယ်သူတွေလဲလို့ပြောမယ်ဆိုရင်စက္ခာယရဏ
be the ayana chao ba di tacha la myesi na na kaung lya ko saik pe la hobi myesi na na kaung lya ko saik so da di ba taya rui ba le hobi tan lya set de taya 6 ba ko sa lo blu pho ma ba le ani sa ayana ko sa wai di sana do ma blu pho pya tha hobi di ta la yana di ba ma shi ba le ဟုတ်ပြီနာယုတ်ဘုသူကြောင့်ရပါလေဟုတ်ပြီပဋိသင်္ဍေဝิญဉ်ဘာကြောင့်ရပါလေပြုပြမှုသင်္ခါရကလည်းဘာကြောင့်အာထုပ်ပါလေဟုတ်တယ်သစ္စာမသိတဲ့ဝိဇ္ဇာဆိုတာကအဲ့ဒီမျက်စိနားနဲ့ကောက်တရားကိုစိတ်တွေဒီဘေတရားတွေများမြဲပါမလဲလက္ခဏာရေးသုံးပါမရှိဘူးလားဖြစ်ပြက်ကောမရှိဘူးလားဒါကြောင့်မို့ဟောဒီတာလာမျက်စိနာနှာခေါင်းလျာကိုစိတ်ဆိုတဲ့တာလာယနာတို့ဒီဖြစ်တတ်ပြတတ်လို့မို့ဗာသစ္စာမသိခဲ့တာကဟုတ်တယ်တာလာယနာဟာဒုက္ခသစ္စာပါပဲလို့သစ္စာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ပြုပြင်မှုသင်္ခါရအထုတ်ခြင်းကြောင့်ပဋိသင်္ဍေဝิญဉ်ပေါ်တယ်ပဋိသင်္ဍေဝิญဉ်ကြောင့်နာယုတ်ရတယ်နာယုတ်မှာတာလာယနာရှိတယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယတလာယတနာအဲ့ဒီတလာယတနာကြောင့်တွေ့ထင်မှုဖတ်တာမပေါ်ဘူးလားဖတ်တာဆိုတာဒီတွေ့ထီတာတွေ့ထီတာကိုဟုတ်တယ်နော်တွေ့ထီတာကိုဘာခေါ်တဲ့တုန်းဖတ်တာလို့မခေါ်လားခေါ်လားကဲဆရာတော်ပေးတဲ့ဥပမာတိုင်းပြလိုက်မယ်ဦးစင်းရဲ့ညာဘက်လက်ဖွားထဲမှာအတန်ရှိသလားရှိပါဘူးဗျာဘယ်ဘက်လက်ဖွားထဲမှာလည်းအတန်ရှိသလားရှိပါဘူးဗျာဟောဖတ်တာကဆက်သွယ်ပေးလိုက်တော့ဘယ်သူပေါ်လာပြီတဲ့တော့ဒါဖြင့်အတန်ဒီဟုသောအကျိုးတရားပေါ်ဖို့အတွက်ညာဘက်လက်ဖွားဒီဟုသောအကြောင်းတရားဘယ်ဘက်လက်ဖွားဒီဟုသောအကြောင်းတရားကိုဆက်သွယ်ပေးတာဘယ်သူလဲတော့ဟုတ်လားမဟုတ်လားဦးစင်းကိုမြင်ညလားဘယ်သူဆက်သွယ်ပေးတာပါလဲမျက်လုံးပါလို့မိတာနော်ဦးစင်းပြောတာကိုကြားရလားဆက်သွယ်ပေးတာဘယ်သူပါလဲအခုရှူကြည့်စမ်းဗာအနံ့ရပြီတော့ဦးတို့ရောခေါင်းပေါက်တော့မရှိနဲ့ဟိုမှာယောဂီတွေမှာပူလို့တောင်မှချွေချွေခလို့တာရက်တောင်နေခက်ကုန်ဟမ်တယောက်ကိုနဲ့တယောက်မရတော့ရတာအဲ့တော့တယောက်ကိုနဲ့နေဟူသောအကြောင်းကိုနှာခေါင်းနည်းဟူသောဓာရနဲ့ဆက်သွယ်ပေးတာဘယ်သူပါလဲဟုတ်တယ်နော်အခုမောပြီလားသတွေးလေးတွေညိုမချဘူးလားဆက်ွယ်ပေးတာဘယ်သူပါလဲအခုဘယ်ပေါ်မှာထိုင်နေတာလဲကျမ်းမြင်ပေါ်မှာဒါဖြင့်ကျမ်းမြင်နေမှုတော့ဖုဒ္ဓဘာယုံနဲ့သူတော်ကောင်းတို့ရဲ့ကာယနေမှုတော့เนาะအကြည့်ပတာရကိုဆက်ွယ်ပေးတာဘယ်သူပါလဲဦးစင်းပြောမြောက်ကိုမသိဘူးလားသိလားအဲ့တော့ဦးစင်းပြောတဲ့ဓမ္မယုံနဲ့သူတော်ကောင်းတို့ရဲ့မနောနဲ့ဆက်ွယ်ပေးတာဘယ်သူပါလဲဟုတ်ပြီအဲ့ဒီဖတ်တာဘယ်သူကြောင့်ပေါ်ရတာပါလဲဟုတ်ပြီတလာယန္နာဗမာရှိပါလေနာယုတ်ဘုသူကြောင့်ရပါလေပဋိသင်္ဍေဝิญဉာဏ်ပဋိသင်္ဍေဝิญဉ်ဘာကြောင့်ပေါ်ရတာပါလေပြုပြင်မှုသင်္ခါရအာထုတ်လို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုတ်ပါလေဟုတ်တယ်သစ္စာမသိတဲ့အဝိဇ္ဇာဆိုတာကဟောဒီဖတ်တာဒီဘာသစ္စာဘာကြောင့်မို့ဖတ်တာဒုက္ခသစ္စာကိုတို့ဆိုတော့ပြုမြင်ပေးပြီးသူချက်ချင်းမပြည့်ရအောင်လားပြည့်တာဒီငဲလို့လားမငဲလို့လားနောက်တော့ပြန်ပြီးတော့မပြုခင်ရဘူးလားငဲရဲ့လားအထက်တက်ခါကမပြုခင်ရအောင်လားဒါဆိုရင်မစင်ရဲဘူးလားအဲ့လိုမငဲလို့ပြီးပြုခင်နေရတာဒီအစိုးရလို့လားအစိုးမရလို့လားအစိုးမရလို့မို့အိဋ္ဌဒုက္ခအနတ္တဆိုတဲ့လက္ခဏာကြီးသုံးပါးနဲ့ပြည့်စုံတဲ့ဟောဒီဖတ်တာဒီဘာသစ္စာမသိခဲ့တာကဟုတ်တယ်ဖြစ်တတ်ပြတ်တဲ့ဟောဒီဖတ်တာဟာဒုက္ခသစ္စာပါပဲလို့သစ္စာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုမြင်မှုသင်္ခါရအာထုတ်တယ်ပြုမြင်မှုသင်္ခါရအာထုတ်ခြင်းကြောင့်ပဋိသင်္ဍေဝิญဉ်ပေါ်တယ်ပဋိသင်္ဍေဝิญဉ်ကြောင့်နာယုတ်ရတယ်နာယုတ်မှာတလာယရဏရှိတယ်တလာယရဏကြောင့်တွေ့ထင်မှုဖတ်တာပေါ်တယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝิญญาณဝิญญาณပစ္စယနာမရူပနာမရူပပစ္စယတလာယနာတလာယနာပစ္စယဖ
ော့အဲ့ဒီတွေ့တိမှုဖတ်သားကြောင့်ခံစားခြင်းဝေနာမပေါ်ဘူးလားတွေ့တိမှုဖတ်သားကြောင့်ဘသူပေါ်ရပါနဲ့ဟုတ်ပြီခံစားခြင်းဝေနာဘသူကြောင့်ပေါ်ရတာပါနဲ့တွေ့တိမှုဖတ်သားကြောင့်ဘသူပေါ်ရတာပါနဲ့ခံစားခြင်းဝေနာပေါ်ရတယ်ဟုတ်ပြီခံစားခြင်းဝေနာဆိုတော့ဘာသာ6ပါးနဲ့ပြောမယ်ဆိုရင်ဝေနာ6မျိုးမပေါ်နိုင်လားပေါ်နိုင်လားပေါ်နိုင်တယ်ဟုတ်ပြီနော်မျက်စိမှာမြင်မယ်တွေ့မယ်ခံစားမယ်ဆိုတော့မြင်ကမြတ်တဲ့ဥပိ္ပခဝေနာမပေါ်နိုင်ဘူးလားမြင်ကမြတ်တဲ့ဘာဝေဒနာပေါ်ကောင်းလို့မျက်လုံးနဲ့အခုနော်ဦးစင်ပြနဲ့အစင်းနဲ့ဆက်ဖတ်တာကဆက်ပြီးတော့မမြင်ဘူးလားမြင်လားမြင်ကမြတ်တဲ့ဘာဝေဒနာကျောင်းမြောက်ကမကြောက်လားကြားလားနာမလည်းကြာကမြတ်မတ္တဥပိ္ပခဝေနာနှကောင်းမှာနံကမြတ်မတ္တဥပိ္ပခဝေနာလျှောက်မှာစာကမြတ်မတ္တဥပိ္ပခဝေနာကိုယ်ပေါ်မှာကျတော့လည်းပြောင်းသွားပြီဟုတ်တယ်နော်ကိုယ်ပေါ်မှာကျတော့ခံတာတဲ့သဘောခံတာတဲ့ဆိုတက်တာလားပြောတာနော်နုနုညံ့ညံ့လေးပေါ်ထားရင်မတက်တာဘူးလားကျမ်းပြပေါ်ထားရင်ဘုရားမခံတာပါ့မလားမတက်တာဘူးဟုတ်လားအဲ့လိုမျိုးတက်တာတဲ့သဘောမတက်တာတဲ့သဘောဒါဟုတ်ပဲခံတာတဲ့သဘောမခံတာတဲ့သဘောမရှိလားရှိလားဒါဆိုရင်မခံတာတဲ့သဘောနဲ့တွေ့မယ်ဆိုရင်ဒုက္ခဝေနာပေါ်မလားဒုက္ခဝေနာပေါ်မလားဟောခံတာတဲ့သဘောနုနုညံ့ညံ့လေးဆိုရင်ဘာဝေနာပေါ်လာမှာပါလဲဒါဆိုရင်ကိုယ်ပေါ်မှာဝေနာဘယ်နှမျိုးပေါ်ဘယ်နှမျိုးပေါ်ပြီတဲ့တော့သုံးမျိုးမပေါ်လားပေါ်လားမပေါ်လားပေါ်လားဟုတ်တယ်နော်ကဲသူတော်ကောင်းတို့ခုကဲကြမ်းမြင့်မော်ထိုင်နေကြပြီအခင်းထူထူသမားတွေတိတ်မညောင်းသေးဘူးဟုတ်လားအခင်းပါပါလေးနဲ့ဖြာပေါ်ဝဲထိုင်နေသူများများမညောင်းလားညောင်းလားမကျင်ဘူးလားကျင်လားအဲ့ဒါခံတာလို့လားမခံတာလို့လားအဲ့လိုဖြေလိုက်တာဒီဒုက္ခဝေနာလားဒုက္ခဝေနာလားကဲအခင်းထူထူနဲ့တပ်ပါရလေဝင်လေတို့လည်းကောင်းတယ်ဟုတ်တယ်နော်လေဝင်လေတို့လည်းကောင်းတယ်လေလေးလေးတိုက်တယ်အခင်းကလည်းတပ်ပါရဖြစ်နေတယ်ဆိုမခံတာဘူးလားခံတာလားသာဝရလို့ဖြေလိုက်ကြတာဒီဘေဝိနာတံပါလေဒုက္ခဝေဒနာတံဒါဆိုတော့ကိုယ်ပေါ်မှာဝေနာ၃မျိုးမပေါ်နိုင်ဘူးလားကိုယ်ပေါ်မှာပေါ်နိုင်တဲ့ဝေနာ၃မျိုးကဘယ်သူတွေပါလဲဥပိ္ပခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာမပေါ်နိုင်လားပေါ်နိုင်လားဟုတ်တယ်နော်ကဲကိုယ်ပေါ်မှာဆင်းရဲရင်ဝမ်းထဲမှာစိတ်ချမ်းသာပါမလားကိုယ်ပေါ်မှာထိုင်ရတာအဆင်မပြေပါဘူးဆိုဦးစည်ရဲ့ဒီလိုခံရတာမျိုးစိတ်တိုင်းကိုမကြပါဘူးမရှိပါရှိလားရှိပါဘူးအဲ့ဒါစိတ်တိုင်းကြလားမကြလားမကြဘူးဆိုရင်သောမနတဝေနာပေါ်မလားဒေါမနတဝေဒနာပေါ်မလားဒီနေ့ကတရားနဲ့တော့ဖြေလိုက်ရတာမောလိုက်တာဦးစင်ရေလဲငတ်လိုက်တာမဖြေတော့လားဖြေတတ်မှာလားမေးရင်လေဖြေမှာနော်တရားပေါ်အောင်မဖြေလားဖြေမှာလားဖြေလိုက်တာဒီဘာဝေနာတံပါလေဒေါမနတဝေဒနာဟုတ်တယ်နော်ရှင်များပါရှင်များဘာတို့တို့ဒီလိုတော့ဓမ္မအာယုံနဲ့ရောက်လို့မောလို့မောမမ်းပြီဘုရားအနှစ်တရားလေးကောင်းလိုက်တာစိတ်ချမ်းသာသွားပြီဘေဝေနာတံပါလေသောမနတဝေဒနာရှင်များပါရှင်များဘာဟောဘာပြောပြောဒီလိုတော့ငိုက်ချင်းနေမလောက်လားလာလားငိုက်လည်းမငိုက်ကြောက်လားတခါတည်းကမေးတော့လည်းဘယ်စားကြီးပြိတ်ပြီးတော့ဘာမှမသိဘူးလေလာလားမလာလားအဲ့ဒါဘေဝေနာတံပါလေဥပိ္ပခဝေဒနာရှိလားမရှိလားဝိညာဉ်ရှိတဲ့ဝိညာဉ်အံထွက်တာနော်ဘာကြောင့်မို့ဟောဝိညာဉ်နဲ့ကန်တာလို့မဆုံးလားဆိုလားဒါဆိုရင်ဝိညာဉ်တူရပေါင်းလိုက်မယ်ဆိုရင်မျက်စိမှာမြင်ကမြတ်တတ်ဘာဝိညာဉ်နားမှာကြာကမြတ်တတ်နှာခေါင်းမှာနံကမြတ်တတ်လျှာမှာစားကမြတ်တတ်အဘိကောဝါဘောတဲ့ဥပိ္ပခဝိညာဉ်နဲ့ဝမ်းထဲမှာပေါ်တဲ့ဥပိ္ပခဝိညာဉ်ဒီခံစားတဲ့သဘောကြီးကမတူလားတူလားအလေအလတ်လေဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်အလေအလတ်ခံစားလို့ဥပိ္ပခဝိညာဉ်အပြင်တော်လို့မဟုတ်ဥပိ္ပခဝိညာဉ်တဘာမရဘူးလားဒါဆိုဝိညာဉ်၅ပါးအလေကြမပေါ်လားပေါ်လားဟုတ်လားမဟုတ်လားစောစောပြောခဲ့ပြီနော်ဒုက္ခဝိညာဉ်ပေါ်တဲ့ဟာခံစားတဲ့သဘောဆိုရင်ဒုက္ခဝိညာဉ်မခံစားတဲ့သဘောဆိုရင်စိတ်တိုင်းကြရင်စိတ်တိုင်းကြရင်စိတ်တိုင်းမကြရင်ပေါ်လားမပေါ်လားကဲယောဂီတို့ချောလိုက်ကြလားခင်ဗျားတို့သုံးရဆိုတော့တရားတွေလည်းအချိန်ရပြီချောလိုက်ကြတာလို့ပြောရင်ကြိုက်လားမကြိုက်လားပြီပြီသသဖြေကြိုက်လားမကြိုက်လားကြိုက်ပါတယ်ဗျာလို့ဖြေလိုက်တာဒီစိတ်တိုင်းကြသလားမကြဘူးလား
Domanada, Widanala, Domanada, Widanala. Get one of us, say Danja, Nanari Mamma, Miaula, Wula. Duka, Widanala, Doka, Widanala. ကျွန်တော်တို့လည်းအားလိုက်မငိုက်ကြနဲ့လေဦးဇေအပြစ်တင်လိုက်ပြီအပြစ်တင်တာဘောသာဦးစီးသွားပြီကိုဘောသာနဲ့ပြောလိုက်မယ်ခင်ဗျားတို့မျက်ခွက်တွေကလည်းဖြင်းမဖြင်းမေးလိုက်ရင်ဖြင်းနေတာလို့မဖြင်းနေတာလို့ねဆရာတော်ချိန်နဲ့ဦးဇေချိန်ဆိုတူးကိုမတူဘူးလို့အပြစ်တင်လိုက်ရင်စိတ်တိုင်းကြပါအောင်မလားမှန်ပါဗျာငါကေရောပြင်းဆရာတော်နဲ့တိုင်းမယ်ဟုတ်ပြီနော်ဒါဘယ်ဝင်နာတနေ့ထိလိုက်တာလို့
နာပေါ်ပြီးတော့ဒုက္ခဝေဒနာဝမ်းထဲမှာသောမနတဝေဒနာပေါ်ရင်ကိုယ်ပေါ်မှာဒုက္ခဝေဒနာဝမ်းထဲမှာဒေါမနတဝေဒနာပေါ်ရင်ကိုယ်ပေါ်မှာဒုက္ခဝေဒနာမပေါ်လားပေါ်လားဝေဒနာရှိတော့ဝေဒနာအတန်ထွက်တာလေဟုတ်တယ်နော်ဒါဆိုရင်ဝမ်းထဲမှာစိတ်တိုင်းကြလို့တော့ချမ်းသာတဲ့သဘောနဲ့ကိုယ်ပေါ်မှာတော့ခံစားတဲ့သဘောနဲ့ဒုက္ခဝေဒနာနဲ့နော်ဆင်းရဲတဲ့သဘောချင်းအပြင်တူလို့မို့ဒုက္ခဝေဒနာတစ်လုံးလေးပေါင်းလိုက်ပြီဟုတ်ပြီနော်ဝမ်းထဲမှာစိတ်တိုင်းကြတဲ့သောမနတဝေဒနာလည်းမချမ်းသာဘူးလားကိုယ်မှာခံစားတဲ့သဘောစီလည်းမချမ်းသာဘူးလားချမ်းသာတဲ့သဘောကိုဆောင်လို့မို့ဒုက္ခသောမနတဝေဒနာဒီဒုက္ခဝေဒနာနဲ့မတူလားတူလားတူလိုက်ပြီဒါဆိုရင်ဝေဒနာသုံးပါအလဲကျအသက်မရှင်ရဘူးအသက်ရှင်ရတာဒါကြောင့်မို့ဝေနဲ့ခန္ဓာလို့မဆိုဘူးလားအရှင်မြတ်ဒီမှာဝေဒနာတစ်လုံးနဲ့ပေါ်ပြထားတာလေသူတော်ကောင်းတို့ဦးစီးမိလိုက်တယ်တွေ့ထိမှုဖတ်ကြကြအောင်ဘာပေါ်တဲ့တော့ခံစားခြင်းသဘောပဲရှိတာမရှိတာဟောဒုက္ခပဲခံစားရတာမဟုတ်ဘူးလားဟောဒုက္ခပဲခံစားရတာဟုတ်လားမဟုတ်လားဥပေက္ခပဲခံစားတဲ့သဘောပဲမရှိဘူးလားဒါကြောင့်မို့ခံစားတဲ့သဘောအဖြစ်ဝေဒနာတစ်မျိုးပဲမရဘူးလားဒါဖြင့်အဲ့ဒီခံစားခြင်းဝေဒနာဘယ်သူကြောင့်ပေါ်ပါလဲခံစားခြင်းဝေဒနာဘသူကြောင့်ပေါ်ပါလဲဟုတ်ပြီအဲ့ဒီတွေ့တိမှုဖတ်တာကြောင့်ဘသူပေါ်ပါလဲဒီတွေ့တိမှုဖတ်တာဘသူကြောင့်ပေါ်ရတာပါလဲဟုတ်ပြီဒီသလယနာဒီလည်းဘယ်မှာရှိပါလဲနာယုတ်ဘသူကြောင့်ရပါလဲဟုတ်ပြီပရိသန်တွေဝိညာဉ်ဘာကြောင့်ပေါ်ပါလဲပြုဉ္ဇဉ်မူသင်္ခါရကလည်းဘာကြောင့်အာထုတ်ပါလဲ။ဟုတ်ပြီသစ္စာမသိတဲ့ဝိဇ္ဇာလူကဟောဒီဝေဒနာစွတ်စွတ်ပြောခဲ့တယ်ဘယ်နှပါရှိ။ဒုက္ခပေါ်ရင်ဒုက္ခနဲ့ဥပ္ပခပေါ်နိုင်ပါမလား။ဟောဒုက္ခပေါ်ရင်ဒုက္ခနဲ့ဥပ္ပခပေါ်နိုင်ပါမလား။ဒီလိုဝေဒနာလက်ရအသက်ရှင်ရတာလေမြဲလို့လားမမြဲလို့လား။မမြဲတော့စီနှိမ့်စလားအနှိမ့်စလား။ဝိညာဉ်ပုံပုံလဲနေရတာဒီမဆင်းရဲဘူးလားဆင်းရဲလားဆင်းရဲလို့မို့ဒုက္ခလားဒုက္ခလားဒီလိုမျိုးဝိညာဉ်သုံးပါအလဲကျအသက်ရှင်ရတာဒီအစိုးရလို့လားအစိုးမရလို့လားအစိုးမရလို့မို့ဟောဒီဝိညာဉ်မှာလဲဒုက္ခဘာအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီးသုံးပါမရှိဘူးလားအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီးသုံးပါရှိလို့မို့ဟောဒီဝိညာဉ်ဒီဖြစ်တဲ့ပြတ်တဲ့သဘောလေးမရှိဘူးလားဒါကြောင့်မို့ဒီဝိညာဉ်လဲဖြစ်တဲ့ပြတ်တဲ့သဘောရှိလို့မို့ဝိညာဉ်ဒီလဲဘာတစ္ဆာမတိခဲ့တာကဟုတ်ပြီအဲ့လိုသစ္စာမတိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြင်းမှုသင်္ခါရအာထုတ်တဲ့ပြုပြင်းမှုသင်္ခါရအာထုတ်ခြင်းကြောင့်ပဋိသန္ဓေဝิญဉ်ပေါ်တယ်ပဋိသန္ဓေဝิญဉ်ကြောင့်ဉာဏ်ရောက်ရတယ်ဉာဏ်ရောက်မှာတလာယနာရှိတယ်တလာယနာကြောင့်တွေ့တိမှုဖတ်တာပေါ်တယ်တွေ့တိမှုဖတ်တာကြောင့်ခံစားခြင်းဝိညာပေါ်တယ်ကြောင်းကျိုးဆက်ပါအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝิญဉာဏ်ဝิญဉာဏပစ္စယနာမရူပနာမရူပပစ္စယတလာယနံတလာယနာပစ္စယသတ္တောဖတ္တပစ္စယမောကုံဘီလာဘီလိုမမမောဆိုတဲ့တန်ကျေလာဟုတ်ပြီလားအကယ်ဒီမှာဖြေကြည့်ရအောင်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝิญญาณဝิญญาณပစ္စယနာမရူပနာမရူပပစ္စယသာလယနံသာလယနာပစ္စယသတ္တောဖတ္တပစ္စယဝေဒနာကဲသုလသောတာပန်ဉာဏ်တော်ကသစ္စာမသိတဲ့ဝိဇ္ဇာရှိကြောင့်ပြုမြင်မှုသင်္ခါရအာထုတ်တယ်ပြုမြင်မှုသင်္ခါရအာထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုတ်နံတရားအကျိုးပေးတယ်ဒီနေရာမှာပရိစ္ဆေသမုပ္ပါဒ်အလိုနဲ့နော်ဝิญဉာဏ်ယုတ်သာလယနာဖတ္တဝေဒနာနဲ့ခန္ဓာ၅ပါးနဲ့အတူတူပဲလားတခြားစီပဲလားလို့သိရအောင်ခန္ဓာဖွဲ့လိုက်ရအောင်
ဟုတ်ပြီနော်ဟောဒီနော်ပဋိတန်ဉ္စဝိညာဉ်ကိုခန္ဓာဖွဲ့မယ်ဆိုရင်ဝိညာဉ်နဲ့ခန္ဓာမရဘူးလားမရပါဘူးမြည်သည်စိတ်ဝိညာဉ်ကိုမဆိုခန္ဓာဖွဲ့မယ်ဆိုရင်မရပါဘူးမြည်သည်စိတ်ဝိညာဉ်ကိုမဆိုခန္ဓာဖွဲ့မယ်ဆိုရင်မရပါဘူးဒါဆိုရင်ဟောဒီပဋိတန်ဉ္စဝိညာဉ်ကိုခန္ဓာဖွဲ့တော့ဘာခန္ဓာအဲ့ဒီပဋိတန်ဉ္စဝိညာဉ်ကြောင့်နာယုတ်မရဘူးလားပဋိတန်ဉ္စဝိညာဉ်ကြောင့်ဘာရပါလဲရုပ်ဘဏ္ဍပါနံဘဏ္ဍပါရပါလေသူတို့ကဘယ်သူတွေပါလဲဟုတ်ပြီဒီရုပ်ဘဏ္ဍနံ၄ပါးဒီတခြားလားခန္ဓာ၅ပါးပဲလားကဲရုပ်ကိုခန္ဓာဖွဲ့တော့ယူပဲခန္ဓာဝိညာဉ်လေးကိုခန္ဓာဖွဲ့လိုက်တော့သိညာကိုခန္ဓာဖွဲ့မယ်ဆိုရင်သင်္ခါရကိုခန္ဓာဖွဲ့မယ်ဆိုရင်ဝိညာဉ်လေးကိုခန္ဓာဖွဲ့မယ်ဆိုရင်ဟုတ်နာယုတ်မှာခန္ဓာ၅ပါးမစုံဘူးလားဟုတ်တယ်เนาะအဲ့ဒီနာယုတ်မှာဟောတလာယတနာမရှိဘူးလားတလာယနာဆိုတာဒီစာအာယနာဆိုတာဒီတန်တရာရှိတဲ့တရား၆ပါးတရားကိုယ်တွေကဘယ်သူတွေပါလဲဟုတ်ပြီနော်ကဲဒီမျက်စိနာနှကောက်လျာကိုစိတ်ဆိုတဲ့တလာရင်နာဟာခန္ဓာ၅ပါးဆိုတဲ့နာယုတ်မှာအကျုံးဝင်လာမဝင်လာတက်တည်ထူမထူရောက်လာထူရမှာလားမင်းမယ်မျက်စိသည်ရုပ်တရားလားနံတရားလားဟောနားသည်လည်းရုပ်တရားလားနံတရားလားနှကောက်သည်လည်းရုပ်တရားလားနံတရားလားလျာသည်လည်းရုပ်တရားလားနံတရားလားကိုယ်သည်လည်းရုပ်တရားလားနံတရားလားရုပ်မြည်သည်ရုပ်တရားကိုမဆိုခန္ဓာဖွင့်မယ်ဆိုရင်ယူပဲခန္ဓာဆောစောပြောခဲ့တယ်เนาะမြည်သည့်စိတ်ဝိညာဉ်ကိုမဆိုခန္ဓာဖွဲ့မယ်ဆိုရင်ဝိညာဉ်တဲ့ခန္ဓာဟောတလာယနာ6ပါးဒီနာယုတ်မှာနာယုတ်ဆိုတဲ့ခန္ဓာ5ပါးမှာအကျုံးဝင်မှုလားဒါကြောင့်မပြောခဲ့တာပေါ့နာယုတ်မှာတလာယတနာရှိသည်ဟုတ်လားညာအောင်ရှင်းညာလားမောမောကုန်ပြီလားမောမောဘူးအဲ့ဒီတလာယနာကြောင့်တွေ့ကြည့်မှုဖတ်တာမပေါ်ဘူးလားဟုတ်ကဲ့ဆိုတော့အကြောင်းတရားနှစ်ပါးကိုပြုပြင်ဆက်သွယ်ပေးတတ်တဲ့တတိမရှိဘူးလားဒါကြောင့်မို့ပြုပြင်ဆိုတဲ့သကလုံးလေးပါလာရင်ပြုပြင်ဆိုတဲ့သကလုံးလေးပါလာရင်ဟောညာဘက်လက်ဖွားနဲ့ဘယ်ဘက်လက်ဖွားကိုဆက်သွယ်ပေးတဲ့ဖတ်တာဆိုတဲ့ပြုပြင်တတ်တဲ့သဘောရှိတဲ့ဖတ်တာဆိုတဲ့သင်္ခါရတရားလေးကိုခန္ဓာဖွဲ့မယ်ဆိုရင်သင်္ခါရတဲ့ခန္ဓာဝေဒနာလေးကိုခန္ဓာဖွဲ့မယ်ဆိုရင်ကြည်စမ်းနော်ပရိစ္ဆေသမုပ္ပါဒေသနာလို့ရပေါ်လာတဲ့ဝိညာဉ်နာယုတ်တလာယနာဖတ်တာဝေဒနာတို့ဒီတခြားလားခန္ဓာ၅ပါးထဲမှာအကျုံးဝင်သွားပြီလားအကျုံးဝင်သွားပြီနော်အပေါင်းစုကိုခန္ဓာလို့မဆိုဘူးလားဘာကြောင့်ခန္ဓာခေါ်ပါလဲဘာကြောင့်ခန္ဓာခေါ်ပါလဲဘာကြောင့်ခန္ဓာခေါ်ပါလဲဘာတွေပေါင်းစုထားပါလဲယုတ်ဘဏ္ဍပါနံဘဏ္ဍပါပေါင်းစုထားပါလေသူတို့ကဘယ်သူတွေပါလေယုတ်ဝေဒနာသိညာသင်္ခါရဝိညာဉ်စောစောပြောခဲ့တယ်ဘာကြောင့်ယုတ်ခေါ်ပါလေဟုတ်ပြီဖောက်ပြန်တတ်တဲ့သဘောရှိတာကယုတ်အပေါင်းအစုကခန္ဓာဒါဖြင့်ဖောက်ပြန်တတ်တဲ့သဘောတွေပေါင်းစုနေတာသည်ဘာခန္ဓာပြန်တတ်တဲ့သဘောတွေပေါင်းစုနေတာဒီဘာခန္ဓာဟုတ်ပြန်တတ်တဲ့သဘောတွေပေါင်းစုနေတာဒီဘာခန္ဓာဘာကြောင့်ယူပဲခန္ဓာခေါ်ပါလေဟုတ်ပြီခံစားတတ်တဲ့သဘောရှိတာကဘယ်သူပါလေဘာကြောင့်ဝေဒနာခေါ်ပါလေဟုတ်ပြီခံစားတတ်တဲ့သဘောရှိတာကဝေဒနာအပေါင်းအစုကခန္ဓာဘာဖြစ်ခံစားတတ်တဲ့သဘောတွေပေါင်းစုနေတာဒီဘာခန္ဓာခံစားတတ်တဲ့သဘောတွေပေါင်းစုနေတာဒီဘာခန္ဓာဘာကြောင့်ဝေဒနာခန္ဓာခေါ်ပါလဲဟုတ်ပြီမှတ်သားတတ်တဲ့သဘောရှိတာကတင်ညာဘာကြောင့်တင်ညာခေါ်ပါလဲဟုတ်ပြီမှတ်သားတတ်တဲ့သဘောရှိတာကတင်ညာအပေါင်းအစုကခန္ဓာမှတ်သားရတဲ့သဘောတွေပေါင်းစုနေတာဒီဘာခန္ဓာဟုတ်ပြီစေစောပြုပြင်တတ်တဲ့သဘောရှိတာကသင်္ခါရ
世所不平等的怎么是哪里？心卡拉。发生心卡拉可怕呢？世所不平等的怎么是哪个？心卡拉。阿巴我苏嘎看哒，那边世所不平等的怎么的帮助你哪里？心卡拉。世所不平等的怎么的帮助你哪里？把将定下来看那破板嘞，好比地点的是保险的个，把将婚姻破板嘞，好比地点的是保险的个，婚姻把我输个看那，那边地点的是保的，帮助你家的，地点的是保的，帮助你家的，把将婚姻的看那破板嘞。看到我们送到了看到我们不对吧那边有被看到后面把将有被看到可怕嘞把将为了那看到可怕嘞后面把将定也看到可怕嘞把将定下来看那可怕嘞，把将婚姻来看那可怕嘞，人家上梦里家家的啦，手机啊啊，好变看啥么啥，就比婚姻难看啥么，咋的姐？好变看啥么啥就。地位你哪一看的吗好你看哪把你天下没幸福啦不如天下戏的天下戏的母看哪把你的把的呀好你不如没有天下戏的嘞但是我阿片天下戏的后夜啦他叫我你的的但是我阿片天下戏的后夜啦他叫我你的的啊，那是我个事业啦。大家不，那是我后边喏。啊，但是我阿边来天下西大姑吧，啊，但是我阿边来天下西大姑，但我阿边天下西大姑把我带走，带家呀。但是你带家呀，一直下来看那阿爸也难明白啦。他说你没来半年嘛，阿妹来喏，带家呀，你体力漂亮呀。后边喏，妹妹喏，把家有个看那可怕嘞。好比哎，你好比那在我的帮助你的，有被看那的巴的呀？巴将得个呀，得呀路可巴嘞！天下西路，好比天下西来是哪的？大的话阿片天下西的啦，大伯阿片天下西的啦，大伯阿片天下西的。好比有被看那是的，得个呀得呀路，满大咩西的迷路呀啦。娘娘也是你妈咪路亚的啦娘是他没给阿爸给你娘哦妈当也是你妈咪路亚的啦娘娘也是你妈咪路亚的啦给新娘阿里娘娘也是你妈咪来的卡家的哦阿弟妈没啥的地我咋么过不了过的啦后面哦他说你有个看到天下戏的是啥的但是我阿爸天下戏的后面啦他说天下戏的他不阿爸天下戏的阿片，但是我阿片天下不是的，有被看到。但我阿片天下是的，有被看到过。不过今年是的，闽南妈妈啦。今年是的嘛，闽南妈妈嘞。闽南是啥的？阿妈闽的啦，阿妈闽的啦。阿妈闽，阿妈不是木啦，是啦。阿妈是白的噶，不白布啦。阿妈闽的那边人嘛，不亚啦。他喊伢大不伢呢？好比咯，伢大不伢呢？就然后啦。地母呢表达的，该做的工作人阿臭逼，阿苦没接木拉接啦，阿拉背着包上来了，好难么好难，不如跑边哪里，好难么好难，没娘的苹果子往里个送，娘的往里不要了啦，哎苹果子我不如送的来着，血肉呢没准备，脑肉被杀住了，阿拉做的做的工作人看他阿细满地的他妈的听见不要了要了。我不能得提表你的理今天咱们得了得了不能得了
ဟုတ်တယ်နော်ပေါ်လာတော့ညောင်းတာလဲအော်ဒါဖောက်ပြန်တာပဲဒါဖောက်ပြန်တာပဲနှလုံးသွင်းနေမယ်ဆိုရင်ခန္ဓာအရှိအမှန်တိတဲ့သမားလေးတွေညာမရအောင်လားအဲအဲ့လိုနှလုံးသွင်းနေပြီဆိုမင်းဖောက်ပြန်တာပဲဖောက်ပြန်နေတာပဲဖောက်ပြန်တာပဲဒါမှမဟုတ်ရှေ့ရောက်နေပြီနောက်ရုပ်တွေစားထုတာပဲနှလုံးသွင်းနေမယ်ဆိုရင်နာယီပြည့်ကျင်တဲ့တဏှာလာပါဦးမလားဟုတ်ကြီးရလဲလေနာယီကမရှိဘူးဒီကခံရတာတည်တော့မယ်နာယီကပဲရှိသေးတယ်နောက်ထပ်နာယီကဘယ်လိုဖြတ်တန်းရပါမလဲဒေါသလာပါဦးမလားနာယီပြည့်ရှင်တဲ့လောဘတဏှာဟုတ်တယ်နော်ပြီးပြီကိုချင်းစကိုကိုကိုတော့ဘယ်လိုပြောမလဲအနာဂတ်ကိုကြည့်ပြီးတော့မှကိုကိုကိုတုံးတက်နေတဲ့ဒေါသကိလေသာလာပါဦးမလားပြီးတော့ခန္ဓာအရှိအမှန်သိနေပြီဆိုခန္ဓာတွေကိုညံမသွင်းမလားသွင်းလားဟောမောဟကိလေသာမသိဘူးလားသိနေလားအဲ့လိုသိတဲ့နေရာလေးနော်ခန္ဓာအရှိအမှန်သိလို့လားမသိလို့လားဒါဆိုရင်ရှုတတ်ပြီလားဒါကြောင့်မို့ရှုခွင်းကိုသဘောပေါက်တော့สุลาตอดาบันဟုတ်လားမဟုတ်လားนี่แหละจ้ะတော့ตายุเสียတော့မြင်ควင်းကိုพอไปเลยไม่พอป่ะဟုတ်ပြီล่ะဒီญาติตบปอกจ้ะล่ะครับครับจันเนี่ยเวรเนี่ยขันธ์ติญเนี่ยขันธ์ติงขาเนี่ยขันธ์วิญญาณเนี่ยขันธ์นี่ก็ไม่ติล่ะติทัวร์ပြီล่ะครับแกติไม่ติญาติတော့แหละเฉยๆเนี่ยไม่ปู่มั้ยเนาะยะมั้ยล่ะครับโหนาได้เฉยๆมาเน้นๆเลยดิอุ๊ยเนี่ยเลยชาชีไล่แล้วนะลงด้วยมาเนี่ยเนาะแกบ้าจ้ะเวรเนี่ยขันธ์ขอบาเลยဟုတ်ပြီခံစားရတဲ့သဘောတွေပေါ်စုနေတာဒီဘာခန္ဓာအဲ့ဒီဝိညာဉ်ခန္ဓာဒီဘာတရားဘာကြောင့်တက်ကာယတရားလို့ခေါ်ပါလဲဟုတ်ပြီထင်ရှားရှိတယ်ဆိုတာဒီတတ္တဝါအဖြစ်ထင်ရှားရှိတာလားသဘောအဖြစ်ထင်ရှားရှိတာလားအသက်ဇီဝအဖြစ်ထင်ရှားရှိတာလားသဘောအဖြစ်ထင်ရှားရှိတာလားအဲ့တဘောအပြည့်ထေရှားရှိတဲ့ဟောဒီဝေဒနာခန္ဓာကိုမန္တမျက်စိနဲ့မြင်ရသလားညာနာမျက်စိနဲ့မှမြင်ရသလားဟောဒီညာနာမျက်စိနဲ့မြင်တယ်ဆိုရင်ခန္ဓာအရှိအမှန်တိတဲ့တမာဒိဋ္ဌိဉာဏ်မရဘူးလားအမှန်တိတဲ့တမာဒိဋ္ဌိဉာဏ်ရရင်အတိမမိစ္ဆာဒိဋ္ဌိနဲ့ဥစ္စာမကွဲလားဟောတမာဒိဋ္ဌိဉာဏ်ဝန်နေကိန်းသောနိဗ္ဗာန်လက်မှတ်မရလားဆိုးစွာပြောခဲ့ပြီးမခံစားတဲ့သဘောမျက်နှာတွေရှုပ်ခွက်နေအောင်ခံရမခံရဘူးလားခံရလားအဲ့ဒါဘယ်ဝေဒနာဒုက္ခဝေဒနာဒီလေးကတိုက်လာပြီဒီလိုမျိုးဆိုတော့တို့နောက်တဏ္ဍာရီလဲအင်းစေးပဲမလောက်လားလာတတ်လားဘယ်ဝေဒနာဒါမြင်ခံစားရတဲ့သဘောလေးတွေပဲရှိတာမဟုတ်ဘူးလားဘာလို့အဲ့ဒီခံစားရတဲ့သဘောလေးတွေရှိတဲ့တော့ဝေဒနာခန္ဓာထင်ရှားကြီးတဲ့ဝေဒနာခန္ဓာကိုမန္တမျက်စိနဲ့မြင်နိုင်မှာမလားမြင်တာမျက်စိနဲ့အာထုတ်တဲ့အချိန်မှာမမြင်နိုင်ဘူးလားမြင်နိုင်လားအဲ့လိုမြင်ခြင်းအပြင်ဟောအတိမားနေတဲ့မိစ္ဆာဒိဋ္ဌိဥစ္စာမကိုလာကိုလာတမာရိဋ္ဌိညာဝန်နဲ့မကြိမ်ဘူးလားကဲနောက်တစ်ခါဘာကြောင့်တင်ညေခန္ဓာခေါ်ပါလဲဟုတ်ပြီမှတ်သားရတဲ့သဘောတွေပေါင်းစုနေတဲ့တပ်ပေါင်းစုနေတာကဘာခန္ဓာအဲ့ဒီတင်ညေခန္ဓာကဘာတရားဘာကြောင့်တက္ကရာလို့ခေါ်ပါလဲဟုတ်ပြီထင်ရှားရှိတယ်ထင်ရှားရှိတယ်ဆိုတာဒီတတ္တဝါအားဖြင့်ထင်ရှားရှိတာလားသဘောအားဖြင့်ထင်ရှားရှိတာလားအသက်ဇီဝအားဖြင့်ထင်ရှားရှိတာလားသဘောအားဖြင့်ထင်ရှားရှိတာလားသဘောအားဖြင့်ထင်ရှားရှိတာလားအဖြစ်အဲ့ဒီမှတ်သားရတဲ့သဘောတွေထင်ရှားရှိတဲ့တင်ညက်ခန္ဓာကိုမန္တမျက်စိနဲ့မြင်ရသလားညာနာမျက်စိနဲ့မှမြင်နိုင်သလားဟုတ်ပြီဒီညာနာမျက်စိနဲ့မြင်အမှန်မြင်သလားအမှားမြင်သလားအမှန်မြင်အမှားမစင်ဘူးလားဟောအမှန်မြင်တဲ့ခါကျတော့နိဗ္ဗာန်လက်မှတ်မရလားရတယ်နော်ဒါသိမှုနဲ့နော်ပွားမှုနဲ့လည်းမပြုတ်နိုင်လားပြုတ်နိုင်လားဘာကြောင့်သင်္ခါရတဲ့ခန္ဓာခေါ်ပါလဲအဲ့ဒီစိတ်စောပြည်ပြည်တဲ့သဘောတွေပေါင်းစုနေတဲ့သင်္ခါရတဲ့ခန္ဓာကဘာတရားဘာကြောင့်တက္ကာယခေါ်ဘီထင်ရှားရှိတယ်ဆိုတာဒီတတဝါအဖြစ်ထင်ရှားရှိတာလားသဘောအဖြစ်ထင်ရှားရှိတာလားအသက်ဇီဝအဖြစ်ထင်ရှားရှိတာလားပြုပြင်တတ်တဲ့သဘောအဖြစ်ထင်ရှားရှိတာလားအဲ့ဒီပြုပြင်တတ်တဲ့သဘောတွေတော့သဘောအဖြစ်ထင်ရှားရှိတဲ့သင်္ခါရတဲ့ခန္ဓာကိုမန္တမျက်စိနဲ့မြင်ရသလားညာနာမျက်စိနဲ့မှမြင်ရသလားညာနာမျက်စိနဲ့မြင်အမှန်မြင်သလားအမှားမြင်သလားအမှန်မြင်အမှားမစင်ဘူးလားအမှားစင်တော့အပေတကားမသိလားအမှန်မြင်တော့နိဗ္ဗာန်လက်မှတ်မရလားဘာကြောင့်ဝိညာဉ်နဲ့ခန္ဓာခေါ်ပါလဲ
သိတတ်တဲ့သဘောတွေပေါင်းစုနေတာဘာခန္ဓာအဲ့ဒီဝိညာဉ်နဲ့ခန္ဓာကဘာတရားဘာကြောင့်တက်ကာယခေါ်ဘလို့ထင်ရှားရှိသလဲဆိုရင်တတဝါအဖြစ်ထင်ရှားရှိသလားသိတတ်တဲ့သဘောအဖြစ်ထင်ရှားရှိသလားအသက်ဇီဝအဖြစ်ထင်ရှားရှိသလားသိတတ်တဲ့သဘောအဖြစ်ထင်ရှားရှိသလားအဖြစ်သိတတ်တဲ့သဘောအဖြစ်ထင်ရှားရှိတဲ့ဝိညာဉ်နဲ့ခန္ဓာတည်းဟူသောတက်ကာယတရားကိုမန္တမျက်စိနဲ့မြင်ရသလားညာနာမျက်စိနဲ့မြင်ရသလားဟုတ်ပြီညာနာမျက်စိနဲ့မြင်အမှန်မြင်သလားအမှားမြင်သလားအမှန်မြင်ရင်အမှားမစင်ဘူးလားအမှားစင်တော့အဘယ်တကမပိလားအမှန်မြင်တော့နိဗ္ဗာန်လက်မှတ်မရလားဒါဟာဖျားအမွေဒါဟာဘုသူ့မွေပါလေတန်တရားဆုံးမွေခန္ဓာ၅ပါးလုံးဤထင်ရှားမရှိဘူးလားရှိပါရဲ့ထင်ရှားရှိတယ်ထင်ရှားရှိတယ်ဆိုတာလေမြဲသောအပြင်ထင်ရှားရှိသလားမမြဲသောအပြင်ထင်ရှားရှိသလားရှိပါရဲ့ဒါဆိုရင်ခန္ဓာ၅ပါးဆိုတဲ့တက္ကရာတရားဒီနှိမ့်ဆလားအနှိမ့်ဆလားရှိပါရဲ့ဟုတ်ပြီချမ်းသာတဲ့သဘောအပြင်ထင်ရှားရှိသလားဆင်းရဲတဲ့သဘောအပြင်ထင်ရှားရှိသလားရှိပါရဲ့ဒီခန္ဓာ၅ပါးကြီးဒီဒုက္ခလားဒုက္ခလားဒုက္ခလက္ခဏာကောမရှိဘူးလားဟုတ်ပြီခန္ဓာ၅ပါးကြီးမမြဲဘူးဆင်းရဲနေတာဒီအစိုးရလို့လားအစိုးမရလို့လားအစိုးမရဘူးဆိုတော့အတ္တလားအနတ္တလားဒါဆိုရင်အနတ္တအဖြစ်ထင်ရှားရှိတာမဟုတ်ဘူးလားဟုတ်တယ်နော်ဒါဆိုရင်လက္ခဏာကြီးတုံးပါအဖြစ်ထင်ရှားရှိတဲ့ခန္ဓာ၅ပါးကြီးကဘာသစ္စာသိတဲ့ဉာဏ်ကဘာသစ္စာဟုတ်ဒိဋ္ဌိပြုဝိသိကိစ္စာစင်သိနေတာကဘာတစ္ဆာနောက်အပေရောက်ဆရာလို့ပါအောင်မလားဟုတ်ထောက်တရားမရဘူးလားတက်တာရာကောမရဘူးလားမြဲတဲ့ဂတိမဖြစ်ဘူးလားဖြစ်လားမြဲတဲ့ဂတိဆိုတာဒီသူဂတိကိုရောက်မလားဒုက္ခတိရောက်မလားဒါဆိုရင်နောက်ခန္ဓာမလာတာကဘာတစ္ဆာတိသွားပြီလားဒါဖြင့်ခန္ဓာမှန်ရင်ဘာတစ္ဆာတဲ့ညာကဘာတစ္စာဒိဋ္ဌိပြုဝိသိကိစ္စာစင်သိနေတာကဘာတစ္စာနောက်အပေခန္ဓာမလာတာကဘာတစ္စာဒီကဲတော့တစ္စာလေးချက်ဒီပြိုင်နဲ့ဆိုင်မှသာလေတန်တရာဝတ်အတွင်းကလှုပ်ကင်းမှဖြစ်နေတော့ကြောင့်မမေ့မလျော့မပေါ်မစတော့တတိတရာလက်ကင်ထားပြီးတကားလားမယုံမလျော့တော့ဇွဲလုံးလာဝိရိယတို့ဖြင့်အာယုံတစ်ပါးစိတ်မသွားပဲခန္ဓာအရှိနဲ့ညာတိကြိုက်အောင်ကြည်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့တိုက်တွန်းရင်း나ยีစေပြီးတော်တတ်ကြအောင်ဆုံး